งี้ยฉันยังไม่อยากเตะลูกละคือว่าน้องพี่น้องพี่ชูเนี่ยบาร์เนี่ยมาเลี้ยงเราเนี่ยมาเนี่ยอายุพี่ชูเนี่ยบาร์ทำอะไรเนี่ยฉันยังอดีตสิทธิ์อายุมีอะไรบ่เนาะฉันเชื่อกูเอ๋มีตาสู้ฉันเชื่อยังพี่เนี่ยดูมีพี่เนี่ยเลยบ่เนาะแต่ฉันเองงานแทบใจพูดเราไม่สนใจเนี่ยมาเลี้ยงเราเองงานแต่ฉันเองงานมาสุดท้ายมีการทบบาร์เนี่ยเราจะไปเรื่อยสุดเราตัวว่าพี่ชูไปสนใจเนี่ยมาเลี้ยงเราฉันเชื่อในเมื่อลูกเราบาร์เราไม่ดีบ่เนาะเอ้อละบ้ามาพิจารณาพูดได้ยาวพิจารณาลุ่มยนต์ลุ่มอยู่ตัวลุ่มยนต์ยี่มาเลยอะน้องมาคุยมาเลยคันซ้ายอะไรบ่เนาะเอ้อละจำมาลุ่มก็จะลุ่มยนต์มาพิเป็นเนี่ยยี่มาเลยอะเอ็งยิ่งใช่ไงอายาลุ่มชินเลยลุ่มเยอะจังไปก็จริงบีเนี่ยไว้มองยูเนี่ยการไม่น่าเสียชังสักคะแนนคนจะจังตุลีคนนั้นก็รอตัวนี้เนี่ยปีเนี่ยด้วยมาพิจารณาเนี่ยเสียปฏิบัติการช่วงนี้บีรอยิ่งจะยังมีส่งลุ่มชินเลยลุ่มเยอะไปเลยตู้เย็นมื้อเย็นจีหยวนผิดเด้อตะบะหยันจีหยวนนั้นตะไวมาผิดบัวเกเรไตปวยฤจองเงงๆลีกระเรก็นี่ดีเสชองสคันเน่กูยောက်นี่ดาบากว่าหาอะยังกว่าหาบลูပြောရမလဲဆိုတော့ဟိုမှာရွာမှာနေတော့ကဆိုရင်တော့ကိုကလွတ်လပ်မှုရှိတယ်ပြီးတော့ကိုအိမ်မှာအိမ်ကလည်းအကြီးကြီးပေါ့နော်ဒီလိုမျိုးစိတ်ကလွတ်လွတ်လပ်ပြီးတော့အစားစီရဆိုရင်လဲဝေရှာလဲမလို့ဘူးဒီလိုမျိုးတော်သေးရဆိုရင်တော့ဝေရှာဝေရမယ်လို့တောင်မထင်ဘူးပေါ့နော်အဲ့လိုမျိုးကိုစားကျင်တဲ့အချိန်မှာစားတယ်ပြီးတော့ရာတီအလိုက်ပေါက်တဲ့အသီးတွေကိုလည်းညီမလေးတို့ကစားတယ်ပြီးတော့အရင်ပျော်ခဲ့တယ်ပေါ့နော်တကယ်ချင်းတွေနဲ့လည်းကိုအိမ်လိုပါလို့ညာလိုလည်းအရင်ပျော်ခဲ့တယ်ပြီးတော့စားတင်တယ်ဆိုရင်လည်းအရင်ဒီလိုမျိုးပျော်ပျော်ရွှင်ရွှင်ပါလို့ညာလိုနဲ့အရင်ပျော်ခဲ့ပျော်ခဲ့တယ်ပေါ့နော်ဒီရောက်တော့အကုန်လုံးကအရင်ခက်ခဲသွားတယ်ဘာဖြစ်လို့လဲဆိုရင်တော့ငရုတ်တီးကအစားဘာစားဘာစားချင်ပေါင်းကအစားပေါ့နော်ဝေးရတယ်တီးရနေရဝေးရတယ်ပြီးတော့ရေးတက်သွားတယ်ပြီးတော့အရင်ဟွာမျိုးဖြစ်တယ်ပေါ့နော်ဒါကြောင့်မလို့ညီမလေးကညီမလေးကအရင်ညီမောင်နှမတွေရင်များတယ်ဆိုရင်တော့အဲ့လိုမျိုးအခက်ခဲတွေကအများကြီးကြုံရပါတယ်လို့အရင်ကတည်းကဆိုလို့ပေါ့နော်သူတက်နေတဲ့အကြောင်းကတော့ဝိုင်းမော်မျိုးမှာရှိရဲ့မိုင်းနာအတ္တကအကြောင်းပဲဖြစ်ပါတယ်ဆစ်ဆောင်ကလေးငယ်တယောက်အနေနဲ့အကြောင်းမှာကြုံရတဲ့အခြေအနေတွေကိုလည်းအခုလိုမျိုးဆက်ပြောပြပါတယ်ဟုတ်ကဲ့ပါညီမလေးတို့ကတောင်းကတောင်းထဲပဲရှိတယ်ဒါပေမဲ့လည်းညီမလေးကစစ်ဆောင်ဆိုပြီးတော့တို့ကတက်တက်ခွဲထားတယ်အဲ့ဒီနေရာမှာညီမလေးတို့ကတို့ကခွဲခြားတယ်လို့မျိုးဖြစ်တယ်ဆိုလို့ပြောရမှာပေါ့နော်တို့ကမိန်းနာဆိုတော့တို့ကတောင်းတက်တက်ဟုတ်တယ်ပြီးတော့မှတောင်းဦးကြီးကလည်းတက်တက်ဟုတ်တယ်တောင်းဦးကြီးကတက်တက်ဟုတ်ပြီးတော့ညီမလေးတို့ကစစ်ဆောင်ဆိုတဲ့တောင်းမှာပဲညီမလေးတို့ကနေရတယ်ကွာချတာတော့အတေပညာတင်ချမှုတော့ဘာလို့ဆရာမတို့ရဲ့ဂယုစိုက်လေးစားမှုတော့ကနည်းနည်းလိုအပ်တယ်လို့ထင်ပါတယ်ညီမလေးတို့ကနော်သူမျိုးကြီးတော့ခံစားရတယ်ပြီးတော့အားငယ်တယ်လို့လည်းခံစားရတယ်နော်ညီမတို့ဒီလိုမျိုးဆစ်ဆောင်မဖြစ်တော့ကတော့အကုန်လုံးကတန်းတူတွေပဲပြီးတော့ခွဲခြားဆက်ဆံမှုတော့တိတ်မရှိဘူးအဲဒီလိုမျိုးခွဲခြားဆက်ဆံတဲ့စိတ်ဒီလိုမျိုးအားငယ်တယ်ပြောမလဲတိတ်မခံစားရဘူးနော်အခုဒီမှာရောက်ပြီးမှညီမလေးတို့ကအရင်ဟိုမျိုးအရင်အားငယ်တယ်ပြီးတော့တို့ကြောက်မှဆိုတော့စီကားရန်ရှိတယ်ပြီးတော့ဆရာမတို့ကလည်းအချင်းပြီးဝင်တယ်ပြီးတော့တို့ကအရင်တကောကလေးတွေကိုအရင်ဦးစားပေးတယ်လို့မျိုးပေါ့နော်ညီမလေးတို့ဆိုတော့ဆရာမတွေကဝင်တော့ဝင်တယ်ဒါပေမဲ့တို့ရောအလုံးမအားတာလည်းဖြစ်နေတယ်ပေါ့နော်အဲ့လိုမျိုးအရန်ရှုပ်တာနည်းနည်းများတယ်ညီမလေးတို့ကအားနေတဲ့အချိန်ကအရန်များသွားတယ်2021ခုနှစ်ဇွန်လကစပြီးတော့တကြောပြန်ဖြစ်ပွားခဲ့တဲ့တက်မတော်နဲ့ကချင်လွတ်လပ်ရေးတက်မတော် KIA တို့ကြားကတိုက်ပွဲတွေကြောင့်ကချင်ပြည်သူတသိန်းကျော်ကစစ်ဆောင်စခန်းတွေမှာအခက်အခဲမျိုးစုံနဲ့နေနေကြရပါတယ်အဲ့ဒီလူဦးရေတသိန်းကျော်ထဲမှာမှခွန်နန်တို့လိုမျိုးကလေးငယ်တွေကတော့တဝက်လောက်ရှိနိုင်တယ်လို့ဆစ်ဆောင်တွေကိုကူညီပေးနေသူတွေကပြောပါတယ်။သူကတော့ရှစ်တန်းကျောင်းသားအရွယ်ကနေဒီဆစ်ဆောင်စခန်းထဲကိုရောက်လာသူပါ။အခုတော့မြင့်ချနာတက္ကသိုလ်မှာတတိယနှစ်သမိုင်းဘာသာရပ်ကိုလေ့လာသင်ယူနေပါတယ်။အများကြီးရှုံးပါလား။ပညာရေးဖြစ်လူမှုရေးဖြစ်ရှုံးပါလား။ရှုံးတာတော့မှအဲ့ဒါစကားရှိရတော့ပြောပါတော့ဒါပေမဲ့ရှုံးတာတဲ့စကားဘယ်လိုပြောလဲကျွန်တော်လည်းမသိတော့ဘူးပြောတော့ရှုံးတာဆိုတော့အများကြီးရှုံးတာပညာရေးဖြစ်ပညာရေးဆိုတော့ကျွန်တော်တက်ကတူဒီတက်စီယာရောက်လာတော့မနစ်ခန်းစားပြီးမှကြော်ဖိခဲ့တာအကြောင်းကသူများပေးတယ်လို့ပေးရတော့နော်ဒါပေမဲ့ကျွန်တော်တို့ဒီမှာကက်မှာတော့တိတဲ့အတိုင်းပဲဒါလို့ရှိရော World Food Program ကဒီကပေးတဲ့ပက်ဆံကတစ်လမှာ10,000ပြီးအကြောင်းမှာတက်ရတော့6,000အနည်းဆုံးအဲ့လိုမျိုးဆိုတော့တော်တော်တော်ခန်းစားခဲ့ရပြီးဒီတော့တက်ကတူရောက်ဖို့ဆိုလဲဘူးလေပေါ့ပြီးရင်ကိုကဒီအချိန်နဲ့ပညာရေးပဲဆိုရတော့လေ့လာဆရာတွေအများကြီးလိုလာတယ်သူများတဲ့မရှင်းနိုင်တော့မှသူများနောက်ကိုလိုက်ဖို့ကတော့ရှင်းတော့မဟုတ်ဘူးသူများနောက်ကိုလိုက်ဖို့တော့မှမလွယ်ဘူးအဲ့လိုမျိုးဆိုကျွန်တော်တို့ကတော့ပညာရေးတို့လိုခက်တယ်ကျွန်တော်ဒီတက်စီယာတွေရောက်လာတငယ်ချင်းကျွန်တော်ဆစ်ချောင်ဆိုတော့တယောက်မှအရင်နည်းဆုံးတငယ်ချင်းမှတည်တာကိုကမပြောရဲဘူးပြောတာနဲ့တို့နေတော့မှကြောက်တယ်
ิชองกลิงเอริฮาไตกวารีจากะถั่วปีลาจายาระตูริผิดตาจาวไทลันมุซูเยมุรีเนตูลงจงมุไม่ชิดโลမျိုးคันซาหนีจายาบาระตะเผ่มาเลอลูโลอาเงหนีจาราบาသူတို့တွေအနေနဲ့ကောင်းမွန်တဲ့ပညာသင်ကြားခွင့်တွေကိုဆုံးရှုံးနေရသလိုကလေးငယ်ဘဝလွတ်လပ်မှုတွေကိုပါဆုံးရှုံးနေကြရပါတယ်။သတ်မှတ်ထားတဲ့မြေနေရာတစ်ခုခုအပေါ်မှာစောက်ပေးထားတဲ့အခန်းကျင်းလေးတွေထဲမှာမိသားစုပနယောက်ရှိရှိစုပုံပြီးတော့နေနေကြရသလိုလွတ်လွတ်လပ်လပ်ကစားခွင့်လည်းမရကြပါဘူး။အစားအသောက်ကအစားဆင်းရဲကြပါတယ်။ဒီမှာဖျားကြောင်ပြည့်စည်တာတွေပေါ့။ဖျားကြောင်ပြည့်စည်တာတွေဆိုတာတချို့တနတ်တန်ရာတွေဘုံတန်တွေရှိတယ်တချို့ကတော့ဒီလိုဘောပေါ့အမတ်မထင်တက်ပွဲဖြစ်ပြီးမှဟိုပြစ်ခက်တာတွေရှိမှာပေါ့အခုနောက်တစ်ချက်ကတော့ဘုရားရှိခိုးကျောင်းကစစ်ပြေးတန်ကျောင်းယူရင်းပြစ်စစ်သွားတာလည်းရှိတယ်သူရဲ့တဘာဝလျောက်ပေါ့ဆိုတော့အဲ့ဒါတွေကိုကျွန်တော်တို့ကအားလုံးကျေပြောမယ်ဆိုတော့ဒါတရားကျော်နေရာနီးပါးပေါ့တော့ကျွန်တော်တို့အခုရွာတော်မှကျွန်တော်တို့အခုစစ်ပြေးတဲ့ဒီခြေရွာတွေကအားလုံး38ရွာလောက်ရှိတယ်ကျွန်တော်အခုနောက်ဆုံး update လုပ်ခဲ့တယ်ဆိုတော့ဒီဘုရားကျောင်းလဲယူအတွင်ဘုရားကျောင်းတခုတော့အများရှိတယ်ဆိုတော့အဲ့ဒါလည်းယူရင်းပစ္စည်းကုန်လေးထဲမှာပါတယ်ပညာရေးကျန်းမာရေးစီးပွားရေးလူမှုရေးဘာသာရေးစတဲ့ခဏတွေအားလုံးဆုံးရှုံးနေရတဲ့အပြင်စစ်ဆောင်တွေအားလုံးဟာအနာဂတ်မဲ့နေတယ်လို့မျိုးခံစားနေကြရတယ်လို့ဆိုကြပါတယ်အဆုံးထွက်တဲ့စကနေ့လာတဲ့ဆူရှိုးတဲ့ဆိုတာပြောလို့တောင်းမကောင်းဘူးကုန်းလုံးဆုံးတယ်ပဲအင်းဒီခြံတဲ့အကုန်လုံးလဲဆုံးထားပြီးထားလိုက်ပြီးအဲအကုန်လုံးလုမဲ့အချင်းလည်းမရှိတော့အပင်ဒီလည်းအကုန်လုံးစီပင်ဒီဘာလဲတုံးတဲ့အမျိုးမတုံးတဲ့အမျိုးလည်းအကုန်လုံးဆိုက်ထားတယ်လေစားတဲ့အပင်ဒီအတီးစားတဲ့အပင်ဒီလင်းမောခြံဒီအင်းရင်ခြံဒီလုစားဘူးမှမရှိဘူးလေတော့မရှိနိုင်လို့အကုန်လုံးဆုံးထားပြီလေတော့အခုတော့မယ်ရှင်ကအတူတူအဖမလုလို့မရတော့ဘူးလေမတတယောက်ချက်စင်းတူလည်းဘာမှမလုပ်ကျမလည်းအဲ20တူ25နှစ်ပြည့်သူ့ကိုမင်္ဂလာဆုံးပေးမယ်လို့ကျမစီမစီကိုထားရမလုပ်ရတော့ဘူးလေမဖြစ်နိုင်တော့ဘူးကိုပဲကိုပဲဘုရားအချေအထုတ်နေပဲပြန်ခဲ့လာခဲ့တာဘာမှမရှိတော့ဘူးဘာနဲ့မင်္ဂလာဆုံးပေးမယ်မရှိတော့ဘူးဘာမှမရှိကျဲနွားဘာမှမရှိတော့ဘူးကောင်းလို့ဆုံးလိုက်တာပြောပြောတော့မပြောတတ်တော့ဘူးဆိုတော့မန်ချက်လည်းမရှိတော့ဘူးမျိုးလင်းချက်လည်းမရှိတော့ဘူးတဲတွားရင်လည်းဒီလိုပဲဒီမှာတင်းတော့မှဟိုမှာဒီမှာစစ်ဆောင်အဖို့အများကြီးရှိတဲ့တန်ကြီးကိုညီမကောင်းကောင်းလေးမြုပ်ထမ်းမယ်ဒါပဲစကူပါဖျားရှိခိုးပဲမိစာတရားခေါ်ပဲဒါပဲမျောနေနေစိတ်ထဲမှာတင်နာနေလို့ရှိနေတယ်။ဒါကြောင့်မလုံးဝပြစ်လိုက်တာအကောင်းလုံးပြစ်လိုက်တာအခုနေအခုဇာအခုဇာလတ်အိတ်လိုက်ဒါပဲစိတ်ထဲမှာဒါပဲထည့်ထားတယ်။တခြားဘာမှမထည့်ထားတော့ဘူးထည့်ထားရင်လဲအုံနောက်ရှုပ်တယ်ဖြားသွားမှလဲကြောက်တယ်ဒါကြောင့်ကြောက်ချင်ဘဒုမကျမကိုဘဒုမအခုရရအမေဆဲစားရတာစားတာစားမဆေးရုံတော့ဆိုမဲ့ဆွေမျိုးလည်းမရှိဘူးဒီမှာလည်းဘဒုလည်းအကုန်လုံးဒုက္ခတည်းစီပဲဘဒုမမရှိဘူးလည်းဘဒုလည်းသူတို့လည်းသူအိမ်ထောင်နဲ့အခက်ခဲသူတို့လည်းသူတို့အိမ်ထောင်နဲ့အခက်ခဲနော်ကျမတို့တကူကြောက်ချင်ရှိတယ်ဘဒုမကိုပဲငယ်အဖာကြီးပဲဖြစ်ပြီးသူတင်းတယ်ပဲလေဒါပဲအများစစ်လိုက်ဒီလိုပဲရှိမှာပဲကျမလည်းတင်းလက်ခုတ်ပြီးနာဖျားရှင်မှာကောင်းကောင်းလေးတင်းငါဒါလေးစဉ်းစားထားတယ်ဘာမှမရှိတော့ဘာမှမပြောတတ်တော့ဘူးဘမလုံးပြောတတ်ဖို့လေအချင်းလူတော့ပြောတတ်ကျမတို့အဖူအဖွားရှင်ကအလုပ်လည်းမတွားရဘူးပိုက်ဆံချလည်းမရဘူးစားတော့ဘူပြီးစားမယ့်အချင်းမှစားမှမစားရတာနေ့တွေကြာလာတာနဲ့အမျှအခုညအထောက်ပံ့တွေလည်းညော့နေလာပါတယ်။စားတဲ့ရိတ်ခါတွေကလည်း2019လောက်ကစပြီးထောက်ပံ့မှုတွေလျှော့ချခံခဲ့ရပါတယ်။နေ့စားအလုတ်ရှာလုပ်လို့ရတဲ့သူတွေကတော့နေ့စားရှာလုပ်ပြီးတော့မိသားစုရဲ့စားဝတ်နေရေးလိုအပ်ချက်တချို့ကိုဖြည့်ရှင်းကြရပါတယ်။ဒါပေမဲ့လုံလောက်မှုတော့လုံးဝမရှိပါဘူး။
ซึ่งชาวเนียเปียนายเอด้วยนัทาวสกูกูเนี่ยกงไม่เล่ากะเสียงก้าวขันเคราเรื่อยไปเม่ทีเนี่ยเชิงที่รอทุกชาวมุมสีเดบุลเลยซึ่งชาวเนียเปียวาเลยซึ่งเดี๋ยวพูดเลยซึ่งความว่าอ๋อเป็นมาเจ็ดวันเจ็ดวันเป็นก็เลยซึ่งทางการพูดละอีโนลามีเมื่อจะเดือดสีเดียวซึ่งมาดูขันใจเลยขันใจหกเดือนซึ่งทางการหกเดือนหกเองเนี่ยหกปุ่นหกเปียบยนต์เลยหกเดือนอีโนลามีเจ้าสารขันดอกขันใจเลยตัวเมียสิ่งนู้นที่โอ้เป็นมาเป็นกับนิสนามาสิเดโอ้นั่นที่เป็นมาเลยสิเดตัวเองเนี่ยสิเดพอเป็นสิเดแล้วใช่ไหมพ่อมาสิเดปุ่นใช่ไหมลาลูกเชนต้องซาลาลาบไปสันต้องเชนลูกลาบาพิลูกลาดเลยไอ้ตาที่มาสุลูกตัวเองบุตัวบุลูกอ่ะตัวสิตัวเองมาสิเดเงี้ยดูตัวเราเป็นมาเปียนตาตาไม่เป็นสิเดสิไม่ยิ่งมาตรงตัวเองบุเสียช่องปิดตัวลงเลยแต่บริจาคเจียวรีเจสีราลูบังเต็งเนชีเจียวรีก็ส่งความปีรอทวีปยาราแต่บริอัตรีอภิเมพีดูเรเตยส่งที่ไกลแต่ยาราเรฮาลูมุตยามยาตามุตยาอุริสุโมมุมชิราเรจาวลุสุจาบาร์เรดารีอัตรีเลยจะส่งตยากุซาปีรามิวเรมชิเดบ่าวอเมือดาเจเลยินจ้าเสียเนพี่เรียนยิ่งใจยิ่งกูตีสาวนี่แหละเชิงมาเบ้แต่กว่ารีทับเพียงนี่ละกันเลยลูดูเย่ยงจีมู่กูย้อนเนื้อสีเรื่องสู้จ้าบาร์เร่ที่เชนเรียต์จะพามาโรอัสโซยาจำรอเนต้ายนัดโดนเหยียบเพื่อรีเย่ยิ่งใจยิ่งสุนีกว่ารีอปอมาเลยสิ่งชาวหนุ่ยก็ยงจีมู่ย้อนเนื้อลานีบาร์เร่ชิมเช้าตรู่เรียกสุนงเลยตรู่ว่าดีใจกระซานเนี่ยไรลูกถ้าเบ้ทิ้งเด้อจะมาดูเปล่าอย่างไรอย่ามาเล่นหุบปุ๊ดรู้ดูขนาดรู้ไปดูกระซ่าลูกกระซ่าระเบ็ดทิ้งเดี๋ยวเปล่าอย่าไม่สนใจเปล่ามาบอกเอ้ยเมียนๆนิ่งเช่นภาษาเมียนๆนิ่งเช่นองลูกไปบ้ากูขนาดกูเองกันชินเดี๋ยวกูลูกกูลูกชินเดี๋ยวเลยกงลงเอ้ยเช่นฉันเนี่ยนี่ชินเดี๋ยวเลยแต่จะมุ่งสมุนนี่แหละตัวนี้ชินเดี๋ยวอีวันเนี่ยกงลงไปเดี๋ยวกงลงไอ้ยินตรงกันเลยเลยเปียวเปียวชินชินน่ะสิสิกากันเนี่ยตันเจินได้จังมีชินได้อะคือว่าเบดบงบันเบดสิเวลูกเกสุยเลยเบดมาอย่าบ่อะไรก็ได้จังไม่ยงดอบ่เลยพาไปก็ไม่ลงดอบ่อะคือนิชันดาบีอะคือตัวจมาดูชินเจสินดอดุลละเยยะบีมโนอกะกายสุสุยดอเปียนดอมาตามมาไม่ยังไม่เปลี่ยนมั้งเปลี่ยนภาษาเนี่ยไม่เปลี่ยนมั้งอะไรกันเปลี่ยนปีมั้งเจ้าหนูเปลี่ยนปีสินเดียวมั้ง